Assalamualaikum warahmatullahi wabarakatuh. Say that ยามูเนี่ยอัตตะจะอย่างเนี่ยเออเอาอะไรกูจนก็เนเนลิชิ้นปะจิอดีตก็อเมริกันနိုင်ငံใหญ่ဝင်ကြီးဌာနကနိုင်ငံใหญ่ဝင်ကြီးလင်ကံပြောလိုက်တဲ့စကားပေါ့အဲ့ဒီစကားကမြန်မာနိုင်ငံကိုအမေရိကန်စစ်တပ်ကြီးမဝင်တော့ဘူး ဆိုပြီးတော့စိတ်ဓာတ်အကြီးအကျယ်ကြာသွားတဲ့လူတွေကိုတွေ့ရတယ်။မြန်မာနိုင်ငံကိုကယ်ဖို့အမေရိကန်စစ်တပ်ကြီးကဝင်လာမယ်လို့အသေးအံမျှော်လင့်နေပုံရတယ်။အဲ့ဒါကိုယ်တိုင်ကအချောင်သမားစိတ်ပဲ။ကျွန်တော်လူတွေအများကြီးနဲ့ဆက်ဆံမှုနဲ့သူတို့တွေကသူတို့အချောင်လိုချင်တာတွေကိုကအလိုလိုက်ပြီးနေတဲ့ပါပါပေးမိ။ နောက်ဆိုရင်သူတို့ကိုပေးကိုပေးရမယ်ဆိုဝတ္တရားဖြစ်လာ။မပေးရင်ရန်လိုတယ်ရန်ချတယ်ပြဿနာချတယ်။အဲ့ဒီစိတ်နဲ့ရောက်လာ။နောက်တစ်ခုကလော်ဘီတွေကဒီစစ်တပ်ထရိုဂျန်လော်ဘီတွေကတွေ့လား။မင်းတို့ကဘာမှမကယ်ဘူး။ဒီလိုဟာမျိုးတွေစိတ်တက်ကြစရာတွေကိုတော်တော်များများပြောကြ။အဲ့တော့လူလူတွေကစိတ်တက်ကြ။အဲ့တော့ကျွန်တော်ခမားတို့ပြောပြ။ခမားတို့ချိန်မှာရှိတဲ့ဇပွဲဘဝအကျုပ်တလုံးကို ဘေးကရေနွေးဦးတဲ့ကိုထက်လိုက်ချက်ချင်းကောက်ဆယ်ပြီးတော့စားလို့မရဘူးကျင်းဦးတလုံးပြုတ်တာတော့မှသူတတ်မှတ်တဲ့မင်းနဲ့စက်ကအချိန်ပေးရအချိန်ပေးရမှုခမားတို့ကအခုချက်ချင်းဖြစ်ချင်တယ်အခုချက်ချင်းဖြစ်ချင်တယ်အခုချက်ချင်းဖြစ်ချင်ပြီးတော့ခမားတို့ကိုလည်းဘာမှမလုပ်ဘူးတကယ်အလုပ်လုပ်တဲ့ကလေးတွေကအဲ့ဒါမပြောဘူးတကယ်အကျိုးစားနေတဲ့လူတွေကအခုချက်ချင်းတဲ့စကားမပြောဘူးသူတို့နားလဲသူတို့နား
ဒီနေ့ကျွန်တော်တို့ကအမေရိကန်စစ်တပ်ကြီးမူရင်းတော့ဘူးကျွန်တော်တဲ့ပြောရင်ခင်ဗျားတို့ချုပ်ရတယ်နားနဲ့မဆန့်တာဖြစ်မယ်တချို့ဟာတွေလည်းပဲကြိုက်ချင်ကြိုက်တချို့ဟာတွေကမကြိုက်ဖို့များတယ်ကျွန်တော်ကတဲ့တဲ့ပြောရတော့ပါကြောက်ဒီလိုစကားပြောရတယ်အမေရိကန်နိုင်ငံသားဝင်ကြီး Blinken ပြောတဲ့စကားကဝီဝယ်အင်းစင်ဒီဗိုက်ဒီမိုကရေစီအလေးအကျင့်နေဖြစ်လာတယ်။ဒီမိုကရေစီဒလေးထုံနှံနေဖြစ်လာ။ကောင်းစင်ဆိုင်ဘုံမှာဒီမိုကရေစီနိုင်ငံတော်လို့ရေးထားတာမျိုးမဟုတ်ဘူးเนาะ။မြောက်ကိုရီးယားမှာလည်းပဲဒီမိုကရေစီမြောက်ကိုရီးယားဆိုပြီးရေးထားတာပဲเนาะကိုရီးယားဆိုပြီးတော့ဒီမိုကရေစီကကောင်းစင်မဟုတ်ဘူး။အိမ်ပေါ်မှာတင်တာဆိုင်ဘုံမဟုတ်ဘူး။ခင်ဗျားတို့ကျွန်တော်တို့ရ
ပြီးတော့ဒီဒီဘက်ကိုပြီးတယ်နော်အဲ့တော့ကျွန်တော်တို့ကစိုင်းပေါင်းတဲ့ဒီမိုကရေစီတိုင်းဒီမိုကရေစီနိုင်ငံလာပြီးတော့ခင်ဗျားတို့အလုံးကြီးနဲ့ကူညီရမယ်အဲ့လိုအဲ့ဒါတော့တော်တော်လေးလွယ်မှားနေ तू अच्छा बोल रहा है वो नॉट प्रोमोट डेमोक्रेसी थ्रू कॉस्टली मिलिट्री इंटरवेंशन वी विल नॉट प्रोमोट डेमोक्रेसी डेमोक्रेसी को चुनौतों का कौचा सी म्यादो मिलिट्री इंटरवेंशन सब सिद्धने अटियारामा प्रोमो मलोगो ताकमेरो नाले हम बियों में धामो भी ताकना मक्यू Democracy so to ayabu dambo biro tatana mapiu. Ta value dambo. Tau nane bolu. Takedaka ga Islame wara thongare. Takedaka ga Korean Christianity thongare. Tru ye chebe la ne kama. Tru tenge twa do ayamya nau so twa do ayamya ga ku ye philosophy ko do ideology ro ma byo daw dambo tatana mapiu. Tho cha khak kala de ku. ไอ้โลเวอะกูเดโมคราซีอ่ะแหละเวดาโมบีตาตนาปิゅเดโมคราซีบ่ฮู้ผู้โลขะม้าโตกูชิญๆเล่นๆပြောတာ
or by attempting to overthrow authoritarian regime by coups. Anarchy is a neku. Chokai dado. The body anarchy negu. By force de. Mount of the bureau. Kamaro democracy. Kamaro luma beam. Narachine. Narachine in Dubaka Bioam. Ajang Bioam, Malaysia, Jerachin Biabim. We have tried these tests in the past. Dilomio, Anachino, Mount of Jude, Kojase, Miazwane, Wimbiro, Pawimpat the Bide, Sepaisaya. Tamem, Dario Chuzaga Bibi, however, well attention. Tenoro Kongo, Tengana Yabi Dobby. They haven't walked. Aloma Kibu. Tenoro Arab Nangani, the two Muslim Nangani Timabono. ตะชู่มุสลิมนี่ทิ้มแหละถ้าจนเราก็เลยมุสลิมอย่างนั้นมุ่งอยู่ในมุลุยะญมานနိုင်ငံကมุสลิมနိုင်ငံမဟုတ်လို့ဝေယံမဆွတ်ဖက်ဘူးနိုင်ငံရေးတကယ်နှက်စားတယ်ထိမှာပဲမုစလင်မဟုတ်လို့အမေရိကန်ကအမုန်းတရားမထားဘူးမုစလင်ဟုတ်ရင်ကြာပြီးကြီးလိုက်တာဒါသူတို့ရဲ့တကယ်နှက်စားအတွေးခေါ်တယ်ခင်ဗျားတို့အမေရိကန်မှာလာနေကြည့်ကျွန်တော်အမေရိကန်မှာလာနေလို့ပြောတာမဟုတ်ဘူးเนาะအမေရိကန်နိုင်ငံသားရောက်ပ
America nainga ma chi daw Muslim tiaw ye lot lat mu da khmyar khu ni de yak kwet the ko lot lat khmyar khu ni daw yak kwet Muslim yak kwet ji ma lot lat mu ma chi bu ho bak ka policia ne ayu sa ma du le saka ta kho twar da le di ni khmyar phat daw a mi Pakistan ma lot lat kwet ma chi bu Sonia akong la chia ta ma chia akong la Sonia ta ma ba lot lat kwet America nainga ko la chi ba chanaw ni de myo wa sa tin chaung chet tan chaung chaung lout lai lo chi da muslim chaung lo tin ya de tou mo na bon la daw khlei de ya hijab ne thwat la la main klei de khama chai de yu sa ko pyo lo ya chai de lo wa sa sa chin lo ya de chai de lo yat ti lo ya khama ro de a sa ta thong lout lat mu ko pe tha de khama ro ta da la kaung yin chai de lo le pyu lo ya da sa ga chaung lo pyo da a khu chanaw ga democracy ti sao bo atwet sa yin ne intervention lou lo ma ya da ga bypass fit twa me pi lo ana chin sait chi de lu de ko maung thau lo le ma ya da ku ma paw la mo bu no do ba ma pi yo sa yin ya ba ro ma mwe ma la lo khma lo pyo de america a pye pyo de chano ye ko ba atwet chong pyo ba tat de de chi de 2003 khu ne Don Sao Su Ji ga dibei ma yai khan. Ai dibei ma yai khan de a chein ma chano lo wa thai nai ga ma shi. Thai so ya that sin ya le be san na pya yin phan me lo. Taya win chin ya tha de. Budu ma san na ma pya yai hu. Thai nai ga ma shi do nai ga yi ko nai ga yi au su le a lo ga phin gao che da budu ma san na ma pya yai hu. Ai chein ma chano ngwe chee o akon khan mi. Chano ngwe chee o no. အကောင်ခံပြီးတော့တာယောင်းချိုးကိုရအောင်လာခဲ့ခမင်းကျွေးပဲကားကားပြီးကျွန်တော်တို့ကိုယ်တိုင်တက်သွားတယ်ဒီနေ့ခင်ဗျားတို့အမြင်မကြည်လင်နဲ့ဟိုကျွန်တော်လည်းပဲအခုဒူလူမဟုတ်ပါခင်ဗျားတို့နဲ့သဘောထားမတူတဲ့သူရိယနေဝင်ကကိုမိုးရင်ပါတယ်မေးကြည့်ပါကျွန်တော်တို့စတင်လှုပ်ရှားတဲ့အခါမှာတိုင်းဆူကမနိုင်တော့ဘူးဖွင့်ပေးလိုက်ရအဲ့ဒီရပိုင်းမှာစတိုက်ဆန္ဒပြတဲ့စပွန်ဆာအားလုံးကိုကျွန်တော်ပေးတာကျွန်တော်ငွေအဲ့ဒီအချိန်မှာဘူတီအရန်ကောင်းတယ်နောက်9ရက်လောက်ကြာတော့အဲ့ဆက်မပေးနိုင်တဲ့ခါမှာတချို့တိုက်ခံအုပ်စုတွေအခုအမေရိကန်ကနေပြီးတော့ခမရုပ်ဗမာပြည်ကိုအတန်လွင့်နေတဲ့နာမည်ကြီးအတန်လွင့်တဲ့ပုဂ္ဂိုလ်ရအပါဝင်ပေါ့ဘူတီကကလားဖြစ်သွားတယ်ခဏကြာရင်ရခိုင်ဖြစ်သွားတယ်ဘာကြောင့်ရခိုင်ဖြစ်သွားလဲသူတို့ရဲ့ဗစမှာရခိုင်ဖြစ်သွားတဲ့အကြောင်းရင်းကအဲ့ဒီချိန်ကကြော်ကြော်ဦးဆိုတဲ့ရခိုင်လေးတယောက်ကိုမူရစေဝါနဲ့မိအဲ့တော့ထိုင်းထောက်လိုက်ကလိုအပ်နေတော့ဂျေးလွေဦးကရခိုင်ကြော်ကြော်ဦးကရခိုင်တို့တခိုင်းနဲ့မူရစေဝါရောင်းလာတော့ထိုးချတယ်နောက်ွယ်ကနေပြီးတော့ထိုးချပြီးတော့အသေးချောင်းကြံတယ်တက်တည်တည်ချိဒါတပိုင်ထားလိုက်အောင်ခဏလေးခင်ဗျားတို့ရဲ့ဒီမိုကရေစီစိတ်မရှိတာကိုပြောပြနေဒါတပိုင်တော့ကျွန်တော်တို့အဲ့ဒီချိန်မှာအမေရိကန်တောင်းအောင်မှာညှိကျွန်တော်တို့ဗမာပြည်ကိုစည်ရင်ရဝင်ရောက်ဆုံးမပေးပါလို့ညှိ
American Tayawa calls away Babio Lesuro. Don't say we are Queen of you. Come out, Nalevo, no. Get our Queen Dollar. Don't say we are Queen of you. Hello, General Namale, don't say we are Pima, Sina, so I know me, eh? Babio, Dino, American, we also go, come up with our John Namale. General Matigo. Hobila. Hello. ขมารอบมาภิโออเมริกาเวปกุญญีบุซอดอกเตอร์เซเว่ก็ขึ้นมาอยู่แก่บุโลပြောเลยจนเราไม่ตีบุดอกเตอร์เซเว่ขึ้นมาไม่รู้ล่ะดาอเมริกันกองเสื้อเวียนပြောล่ะจนเนี่ยรอบบ้านยินดีปัดเด็ดเสียอีเด้อเนี่ยเอาเลยจนเราก็ดอกเตอร์เซเว่ก็จนทายไม่มีบุตูตะมะเตเตก็ขมารอไม่มีจิบาดาใบดอกเตอร์เซเว่ก็สู้อะไรอ่ะวินญีตะบ้านเนี่ยจนยินดีเด้ตูจนเราไม่รู้ล่ะเลยใช่มั้ยจนเราไม่มี อ่าตัวบาเปียวเลยสรอกดอกเตอร์เซเว่ก็တော့ဗျာတဲ့လူအေးကြီးပါတဲ့အမဆုခွင့်ပြုရင်ဘာမှမလုပ်ဘူးခမားတော့အမေစုခက်မရောက်တဲ့ဘူးအဲ့တော့အမဆုခက်အမဆုခွင့်မပြုရင်ဘာမှမလုပ်ဘူးတဲ့ဒါကအဲ့ဒီဝင်ကြီးပါဒုတိယအစိုးရကဒါကြားစကားတွေကိုပြောတာခမားတော့မေးကြည့်ပါတေချာလားလို့ကျွန်တော်တို့ငကြိမ်သုံးကြိမ်ဆွေးနွေးဘူးတဲ့အဲ့ဒီခက်ကာလမရဘူး ခွင့်မပြုဘူးဟုတ်ပြီလားကောင်းပြီဒီမိုကရေစီကိုပြောင်းလဲပြီလို့ကုန်ခဲ့တဲ့၅နှစ်ကပြောင်းလဲရတဲ့ရှင်တကယ်တော်လိုင်းလုပ်ခဲ့တော့တကယ်အနစ်နာခံခဲ့တော့ကျွန်တော်ရဲ့ကျွန်တော်တို့ဆိုလုပ်ပါကံပဲတွေရှိတယ်ပင်ကားညို့တော့တောင်းကလာတို့ပြီးတော့ဟိုလဲတန်းတို့လုပ်ပါကံပဲတွေရှိတယ်အင်းစိန်တို့ကတော်စားသူကြီးအခက်အခဲပြနေတဲ့ကာလမှာကိုယ်စံကကိုယ်စံလျှောက်ကာလမှာခြံထဲမှာလဲဝိုင်းရံပေ
lu maru nena baba li saka pyo win ya de tui ai ke taw chao ma se so ya ne paung ke don crony le wo be niya pi lai democracy wo tessa phaw twa de ai saka wo pyo la bu we have tried these tested in the past ngaro wo yau sa pa bu atait kala ga myaw mya swa chu sa ke however world edition they haven't worked ဒါပေမဲ့ငါတို့ကောင်းတဲ့တရားမီးရဲ့အလုံးမဖြစ်ဘူးအလုံးမဖြစ်ဘူးဆိုတာဒါခမားတို့ကိုဓာတ်ရိုက်ဒီချိန်ဒီကာလမှာနိုင်ငံရေးပေါ်စီထွက်လာတယ်ဆိုတာဒီစကားကိုဓာတ်ရိုက်ပြောတာအမေရိကန်ပြည်သူပြည်သားတွေကဂျီနိုဆိုက်ကျူးလွန်တာမှာပါဝင်ပတ်သက်ခဲ့သောဒီလူမျိုးကြီးတဲ့ဒီကောင်းဆောင်တွေကိုငါတို့ကအသက်ပေးရမှာလားဆိုတဲ့မေးခွန်းအများကြီးရှိတယ်အဲဒါကိုခမားတို့ခြေဖြစ်ဖို့လိုတယ်ကျွန်တော်ကကလေးကလားစကားတွေခုပဲဆွဲပြောတာမဟုတ်ဘူး။ကုန်ခဲ့တဲ့ရပိုင်က CRPH ကလက်နက်ကြိုင်နဲ့အင်အားစုတွေကိုကမ်းလှမ်းတယ်။ခမားတို့ချင်းတို့ကိုပဲ post ပေးမယ်။ဒီ CRPH ရဲ့အစိုးရထဲမှာပါဝင်ပြီးကမ်းလှမ်းတယ်။အဲ့တော့ဟိုကငင်းလိုက်တယ်။ကျွန်တော်တို့ကမ်းလှမ်းစရာမလိုဘူး။ခမားတို့ Federal ပြည်ထောင်စု2007ကိုဖြစ်သိမ်းမှာ Federal ပြည်ထောင်စုကိုသူတော်မို့ကြီးညာပါတိုင်းရင်းသားပါတီတွေတဲ့ကတိုင်းရင်းသားတွေလေးစားတဲ့ပုံစံတွေကိုခင်ဗျားတို့အစိုးရမှာ post နေရာတွေပေးပါဒါဆိုရင်ကျွန်တော်တို့နဲ့ခင်ဗျားတို့ကဥပပေါင်းမိသားဖြစ်သွားမယ်လို့တုတ်ပြန်လိုက်အဲ့ဒီစကားကိုကျွန်တော်တို့ဒီဘက်မှာကျွန်တော်တို့အချင်းချင်းဆွေးနွေးကြတဲ့အချိန်အင်းတို့တွေကအမာခံပုံစံတွေနီပေါ်ရီရောနော်ဒီဘော်ရီဒီဘော်ရီအမာခံပုံကိုဒီစကားပြောမိလိုက်ဟာဒါလူဘဝလာကွာနိုင်ငံရေးအကြက်တဲ့ဖြစ်နေတဲ့အချိန်ခေါင်းဆောင်တွေအထက်ရောက်တဲ့အချိန်မှာဒါသူတို့ခွေးရတမင်တောင်းတာလေလေဘင်းချက်တာဘလောက်ထိစိတ်ဓာတ်ကြီးကအောက်တန့်ကျနေလဲဆိုတော့ပြောပြတစ်ဖက်ကပြန်တောင်း CRPH ကတင်ပြတယ်တစ်ဖက်ကပြန်တောင်းဆိုတယ်အဲ့တော့သဘောသားမတူရင်မတူသေးဘူးညှိမယ်ဟာဒါညှိနိုင်ရမယ်ကျွန်တော်တို့ပြန်လည်လာရမယ်ကျွန်တော်တို့ဆွေးနွေးရမယ်ဒီလိုပြောတာမဟုတ်ဘူးနော်ပစားချင်းချင်းတွက်သွားတာဒါလူဘဝလာပေါ့အဲ့တော့ခမားတို့ရဲ့စိတ်နှလုံးသားတွေကမဖြူစင်ဘူးမဖြူစင်ဘူးအမေရိကန်က CIA မသိဘူးမထင်နဲ့အားလုံးသိတယ်ရိုဟင်ဂျာ4000ဝက်အသက်ခံရတယ်ခမားတို့ဆော့ပေါ့တယ်ဒီလက်ဒီပိတ်ထားတယ်ဖွင့်လိုက်ဆောင်တာပစားတယ်ခမားတို့ကကျွန်တော် CRPH ကိုပြောနေတာမဟုတ်ဘူးနော်စောစောတုန်းက CRPH ကတင်ပြတယ်တချင်က sorry လက်နက်ကအဖွဲ့တစ်ခုကပြန်တုံ့ပြန်တယ်
ดาลีโอจรเปาะตบยาลาเปาะดาดีสกาโอจรเราก็อภิมาชิดอกเสียเปียชิบามาปาเตวนี่บอดินำแมจีบานำแมจีไอ้นาดีกอปาดีวินจีดิเตะตะหยอดตะชู่พ้อเสร็จมีไอ้กองเนี่ยไอ้หลุเปาะดาเสียเปียชิอภิมะหอบูเสียเปียชิเราก็ซุนเนวูดาเสียเปียชิก็เราก็ตุ้ลุตุ้ลุมาเค้ามาโรก လူတွေအတက်ခါရတဲ့အချိန်မှာခင်ဗျားတို့အပေါက်ပိတ်ထားတယ်အဲ့ဒီအတက်ခါရတဲ့ဘက်ကယက်တီတယ်ဒီနေ့ဒီအဲ့စကားကိုမပြေဘူးမတောင်းပါဘူးတစ်ဖက်ကကိုမင်းနေမှာရိုရင်ဂျာတွေကကိုမင်းနေမှာတက်လာရင်တော့ခင်ဗျားတို့အပြစ်မြင်တယ်မင်းတို့နေစောင်းပါဦးကွာမင်းတို့နေစောင်းပါဦးကွာဘယ်တော့ဒီနေရာမှာဘယ်တော့ဒီနေရာမှာခံစားရတဲ့လူမှာ feeling ရှိတယ်ကျွန်တော်ရိုရင်ဂျာမဟုတ်ဘူးเนาะကျွန်တော်ကဂျာအမှန်ကိုပြောပေးတာ अमेरिका नाइंगा मा चूस ने गो फिर दे लाइट आ थाउसी आ चूस ने आला करे आ चूस ने गो फिर दे लाइट ने बाउंड दे आला ची भी चूस फिर दे आला दीजा रे माले सेंसे ने म्याई प्यान ले भी दावी तावे में दीने थी मैं दिया का चूड़िया को मेरो गालो चुलो के रखवा लो प्यान लेशी हो अब जुआ सही में सो वू एक वार ဒီလိုမျိုးပြောလိုက်တာတပတ်သားကျင်နာခမရတော့ကတပတ်သားကျင်နာအောင်ပြန်ပြောဖို့စကားမရှိဘူးခမရတော့ကိုနှစ်ယောက်သုံးယောက်တည်တဲ့အချိန်မှာခမရတို့လည်းမတည်ပါဘူးအိမ်ထဲမှာပုံနေတဲ့ညီပေါ်တွေကိုပြောနေတာနော်အနစ်နာမခံနိုင်ဘူးချစ်ချင်းအမေရိကန်ဝင်ရမယ်ဆိုတော့အမေရိကန်ကပါဝင်ပါလေခမရတို့ပါဝင်ပေးပါလေခမရတို့ဆုံးပါအောင်ပါခမရတို့လူစိတ်ဝင်သွားအောင်ဆုံးပါအောင် အဲ့ဒါတေးကြတယ်ဒီတော့ဒါဒီစိတ်ဓာတ်ကျစရာစကားမဟုတ်ဘူးကျွန်တော်မတ်လနေ့ဖေဖော်ဝါရီလ23ရက်နေ့မှာပြောခဲ့တယ်မတ်လနေ့ရက်နေ့မှာဒီပြောခဲ့မကြာမီကာလနှစ်ချီမကြာဘူးစစ်ကောင်းဆောင်တွေကိုဝင်ရောက်ဆုံးမမယ်ဆိုတဲ့ ဒါကြောင့်မျော်လင့်ချက်မဲ့သောစကားမဟုတ်ဘူးလို့ပြောတာတစ်ဖက်မှာဒီမိုကရေစီကိုတကယ်မကြိုက်ပဲနဲ့အာဏာလွတ်မှုအတွက်ငါတို့အဖွဲ့အာဏာရရေးအတွက်အမေရိကန်ကိုမျော်လင့်တဲ့အုပ်စုကတော့အမေရိကန်ဆော်ရီပဲတကယ်ဒီမိုကရေစီကိုချီတက်နေတော့တကယ်ဒီမိုကရေစီအတွက်ယင်းနေတော့လူသားတွေပုဂ္ဂိုလ်တွေအတွက် we will incentivize democratic behavior ပေါ်တင်ပြောပြီးသားဒီဒီမိုကရက်တစ်ဒလေးထောင်နာဖြစ်လာဖို့အတွက်ငါတို့ပြုစုပြောတော်မယ်မတည်ပြုစုပြောတော်မယ်မတည်မယ်ဆိုတာမျှပေးတာမဟုတ်ဘူးပစားတဲ့ကူညီတာမဟုတ်ဘူးခင်ဗျားတို့တာသမီတွေကိုခင်ဗျားတို့ချင်းတန်လာဖို့အတွက်ဘယ်လိုပြုစုဆောက်ရှောက်လဲနိုးတိုက်တယ်သမီးကျွေးတယ်အစားစားအရာရာကိုအားလုံးကိုပြုစုပြောတော်ပေးတယ်အဲ့ဒီအတိုင်းပြုစုပြောတော်ပေးပါအင်ဒီဗိုက်စ်ခင်ဗျားတို့နားလည်
Eh, gua jadi lo jenak kau ni balau ni, kau ye yun ni, jenak lo bawa malu, kau ye yun ni, jenak lo tu senyap tu, senyap ni ubiang ni, tapi me, jenak jahat ni kiri dia kamera lo kiri pe me, nanti macam, lawai tu mah, wenyau semua, jenak lo mah wenyau semua ni ni, nyai si, nak aku. Kamaro jabu dai cabalu bane. Jangan biar le ICDU wema hobi. Kamaro biar me ICDU, ADUPIDU, ICJU, ATHOSTU. Kamaro berdua jabu dah. You the wapi. Kamaro berdua jabu dah. Padu pasal sabjo lo jabu dah. Pasal jen sabjo biar nyai menewu. นี่ได้นี่ได้นี่ได้คนได้เขาเยี่ยมีหรอกกระดิ่งปีนี่ได้ลูเรชิโร่ขมิ้นเอาลูกสั่งจ้าบูด้วยละจ้าบูเราไล่ลูกบีกามันนั่นเป็นดาลุ่มแต่เป็นการดาลุ่มเนี่ยลูกบีไม่ยาบูจ้าบูอย่างเนี่ยลูกบีไม่ยาบูเล็ดด้วยปฏิกิริยาเข้าแค่อะไรลูเดียมาตีสาวมูสุราชิอะไรที่สาวมูเดียวขมิ้นเอาลูกตีจานิลาบูด้วยมาตีเอตีเอาลูกบูดูอะไร The same thing look here and do it.
အလုပ်တွေကိုခင်ဗျားတို့နားလည်ဖို့လိုပါတယ်ဒီအလုပ်တွေကိုနားမလည်ပဲလုပ်ရင်ခင်ဗျားတို့တိုင်ပတ်သွားမယ်နောက်လက်ရှိလာတာကြာသွားမယ်ကျွန်တော်တို့တဲ့အများကြီးရင်ခဲ့ရဒါကိုလည်းခင်ဗျားတို့နားလည်ဖို့လိုပါတယ်နောက်တစ်ခုကCPH လက်ရှိလုပ်နေသောအလုပ်အားလုံးကတိုးတက်မှုရှိတယ်ထောက်ခံတယ်CPH ကပေးထားသောကိုယ်စားလှယ်များသူတို့စူးစမ်းနေနေပြီးတော့ငကို အင်အားလေးအစိုးရကပြောင်းလာတော့တာအမတ်ကြီးများဒါတွေအားလုံးကတိုးတက်မှုအကြီးတွေရှိတယ်။ဒါပေမဲ့သူတို့ဒီအပြေမာရှိသောတော်လိုင်းအင်အားစုတွေးကြုံကြည့်ပြီးတော့တော်လိုင်းအင်အားစုနဲ့ပေါင်းစပ်ဖို့လိုအပ်တယ်။တာမတ်ကြီးကတာမတ်တာဝန်ပဲသူကျွမ်းကျင်နေတယ်။စပိန်ညက်တဲ့လူကစပိန်ညက်တာပဲကျွမ်းကျင်နေတယ်။ဖနာချုပ်တဲ့တာဝန်ကျွမ်းကျင်မှာမဟုတ်ဘူး။ ที่ชุดดาวตัวจริงมาหมดตัวจ้วงจินยาริกันดาริอาลุโกตีสอบพี่รอมาเมคานิซึมขึ้นน่ะอลุตะคู่ขึ้นมาหมดด้วยลอบีทีมนี่โหลเลยแคมเปญนี่โหลเลยแอดโบซีกรุ๊ปนี่โหลเลยเค้าเราอะไรโกสนิทจะจ้องๆจริงๆพั่วตับหมดโหลเลยพั่วพี่เหมหาไม้นี่โหลเลยอะไรอาลุโกเค้าเราโต ตีจายัดดิโลเมียปี่บ้ามาฉิดอหลุเนซุดิหลุမျိုးซุดิตรุ่มมาฉิเดแคมเปญเนาะแคมเปญนาดิลอบีดิอาลุงอ่ะป้องซ่าไอ้คามาแลตรุ่มก็แลตรุ่มจ้วงจินหาอละเนียปี้ตับหมดหลุดิงาโตจิบะเนียอูจ้ามะซุโลไม่อยากเลจิหมดหลุอ่ะดิบีเฮ่ผิดหมดหลุเดโมคราติก behave အဲ့ဒါတွေဖြစ်လာတဲ့အချိန်မှာခင်ဗျားတို့အောင်မြင်သွားမယ်။ဘုံဘူးဆိုရင်တော့အဖကောင်ဝင်တိုက်တဲ့အမေရိကန်စစ်သားတွေဘဝတွေပြေးလိုက်ရအဲ့ဒီအာဏာရှင်ကအာဏာရှင်ပဲ။ယူဝေကောက်ပွဲလုပ်နေတာဟန်ပြပဲ။သူတို့မှအာဏာရှင်စိတ်မကုန်ဘူး။အီရတ်လက်ဒီလိုပဲ။အမပီဝဝေကူညီတာလဲကွန်ဂရက်နဲ့ငါနဲ့တောင်းချောက်အာဏာရှင်ပဲ။ဘာဒီမိုကရေစီမှမဟုတ်ဘူး။ဟန်ပြပဲရခဲ့။ အဲ့တော့အဲ့ဒါတွေကိုအမေရိကန်ကမင်းတို့ဒီမိုကရေစီရောအမှန်တိုင်းလုပ်ဖို့အတွက်တေချာပြုစုပြောထောင်ပေးမယ်ပေါ်စီကိုချမှတ်တယ်။စည်ရေးရဗတ်တက်ပြတိုက်ပါသဘက်ကတိုက်ပါအဓိကအော်နေရကျွန်တော်တွေ့ပါတယ်ကျွန်တော်ဟိုအောက်တာဆင်းမပြောခြင်းဘူးနီပေါ်တွေနီပေါ်ကတော့ပြောနေတာအင်တာလီပါတီဝင်အားလုံးကိုပြောနေတာမဟုတ်ဘူးနော်အင်တာလီပါတီဝင်ထဲမှာလူကောင်းတွေအများကြီးရှိတယ်ဒီနေ့နီပေါ်တော့တတ
Amida lah, amida. Di kalau amida lah le, apa bosok? Ari kau ni ubi ani. Lagak lor ni dekau. Kamera ni alu, nampak tak? Jinosai kau wekam. Mimi, pinai julong ke dong? Ruinja mia, jekai mia, Muslim mia, kecik mia, kei mia, alu. Kamera utama. Pablisi utama. Anak masa lah bayar. Kebayi alam kamu. Kebayi alam kana. Kamera alu. Cukup dua bahaya. Kebab orang asyik dah kau tengah luar dah. Ayah kau luar bi. Di ni kebab pi ma. Ni mana engkau macam dah. Demokrasi itu pasti lagi dua. Demokrasi itu asal rob yang bebo. Yaru pos juga dah uwe minat. Dah orang tu jio. Yaru pos ayah. Time engkau. Tambah sura. Yaru pos ayah lebih bebo. Tahu sura. Pasin ayah tahu sura mu. Pasin ayah kucing sama dah orang tu jio luar sih. Tine uzah berbiar ini raga, yang jauh sah sana biar doa lunge miao, jangan pek kau kunci macam mana sah uzah berbiar ini. Kamu kau cakap nak leba, jangan dah jauh. Kamu doa sah tu jiu kau sah buat apa lagi pun biar apa guna. Kamu tinjau le, kamu lihat le sini, kamu pihak ini macam ini haru ya. Tak kamu le lalu kau, tapi tuo biar biar lor, kau bayar kunci le melu macam ni. Tine Amerika negara ini pun juga lah, pasti dua lagi dah le. Lama pihon ni, tu le anak cik mereka dua lagi. Tapi mampir lo, wenda saya kau ni. Tapi ada mungkin sesuatu yang dua me. Wenda supaya bu, bungsan ada dia yang dua me. Alah wenda saya, siapa jadi asal kau mahu? Kamera lo, amiu mukul gua ya, masih dia jadi dua bisu, dia jadi dua lo ya. Eno lumiu aro, ada mungkin dia macam ni.
democracy is a go beyond any delude. Patriot democracy or the Galogin elude. No longer the Gayimbi Samalude to it. That Gima Nagy Pedore. Camaro Bamachan, Yaki to who, Pabi like you, Dada, Pumuline, Diego, Moyena Malo, Disaldome, democracy, American Lobby Mail. Greek and like that. That windows here. Not the Kuba, Camaro Bamabio. American Nangandi, say ye ya, Benangamamu in Abu Sui. Cabaro Nala will do it. Say ye ya, Benangamamu in Abu Sui. Tao the Opele, Gide, India, Tabo di Alema, say ya, be Balu Chahara. Alaga Hambiara, Duboy, Lubla Piatina. Cabaro Makonchiva. Cabaro, knowledge of democracy, a set man with the Gallo Ginopo Gumia. Knowledge of Mamba. ညောင်းလေးကြီးအကြီးရှိတော်တယ်လို့နားလည်လိုက်ခမရတို့အောင်မြင်မှုရတခုပဲရှိတယ်ခမရတို့ဒီငါတို့နေနေတဲ့အချိန်မှာငါတို့ဘက်ကဟိုခံရတဲ့အချိန်မှာသူများကူညီရယူပြီးတော့ငါတို့တားတဲ့အချိန်မှာသူများကိုပြန်တတ်မယ်ဆိုရင်တော့ခမရတို့ဘယ်တော့မှအောင်မြင်မှာခမရတို့နောက်နှစ်ဆတည်အဲ့လိုဆင်းရဲဆင်းမြို့ထားရင်အဲ့တော့အဲ့လိုလူရောက်မှနေအတွက်ကတော့ဝင်းသားစရာနဲ့ တကယ်လူကောင်းတဲ့အတွက်ကတော့ဒါဝင်းသားစရာနဲ့မျောလင့်ချက်ရောက်ဖြစ်ဖြစ် good news လို့ခေါ်တယ်ဒီရင်းပေါ်တော့good news လို့ခေါ်တယ်ခမရတို့ဒီဝင်းသားပါခမရတို့အတွက်ကူညီမှုကလုံးဝနောက်ကရှယ်ရိုးအနေနဲ့ပြည့်ရှိပါတယ်လို့ပြောရင်ညီကိုချုပ်ပါတယ်အစ္စလာမုအလัยကွမ်ဝါရမတူလာဝဘရကာတူ